ဒီမျက်နှာအတွက်ပေါ့အသားရေကောင်းဖို့အတွက် all in one solution လေးရှာနေပြီဆိုရင်တင့်တော်တဲ့ treatment လေးကြောင်းပြောပြသွားမယ်เนาะအမင်္ဂလာပါဒေါက်တာဒီနေ့ကတော့ဒီဗီဒီယိုလေးမှာဘာကြောင်းလေးပြောပြသွားမယ်ဆိုရင်ဒီမျက်နှာအတွက်ပေါ့အသားရေကောင်းဖို့အတွက် all in one solution လေးရှာနေပြီဆိုရင်တင့်တော်တဲ့ treatment လေးကြောင်းပြောပြသွားမယ်เนาะမင်္ဂလာပါဒေါက်တာလီမိုအက်စတက်ဖစ်စင်တာမှာအခုလက်ရှိ aesthetic doctor ဖြစ်လုပ်ကိုင်နေတဲ့ doctor ဖြစ်စီပါအဲ့တော့အခုဘာကြောင်းလေးပြောပြမယ်ဆိုရင်မျက်နှာအသားရေကောင်းအောင်ဒူရိုင်း try ကြည့်တဲ့အစိုးဆုံး treatment လေးကြောင်းပြောပြပါမယ်အဲ့ဒီဆုံးလေးရပါလိမ့်လဲဆိုရင်သူက very small particle ဘယ်လောက်တောင် small ဖြစ်လဲဆိုရင်ဒေါက်တာရဲ့ခန္ဓာကိုယ်မှာဆိုရင်အသေးငယ်ဆုံးက cell အဲ့ cell တွေရမှာအစိတ်ပိုင်းတစ်ခုဖြစ်တဲ့ဟာလေးပေါ့အဲ့ဒီဆုံးဆိုတာအဲ့ဒီဆုံးကိုအရင်တုန်းကတော့ဒေါက်တာသူက any scientific process တွေနဲ့မလေးလာခင်မှာသူ့ waste product အဖြစ်နဲ့သတ်မှတ်ခဲ့ကြ။နောက်ပိုင်းကျမှဒီ exosome လေးဒီခန္ဓာကိုယ်အတွက် waste မဟုတ်ဘူးသူကအရန်ကိုအရေးကြီးရအရန်ရေးပါရနာနိုပါတီကယ်သေးဖြစ်တဲ့ဆိုတာကိုနောက်ပိုင်းကျမှဒေါက်တာတို့လေ့လာမိသွားတယ်ပေါ့ဒီနာနိုပါတီကယ်သေးတွေမှာဘာလေးတွေပါလဲဆိုရင်ဒီခန္ဓာကိုယ် skin နဲ့ thread အရန်ကိုအရေးကြီးရ amino acid တွေ protein တွေ nucleic acid တွေ DNA တွေ mRNA တွေဒီလိုချင်းရဒီ growth factors တွေပေါ့အဲ့ဒါတွေအများကြီးပါတယ်အဲ့တော့ကြောင့်မို့ဒီ cell သေးတွေကိုဒေါက်တာ skin ကိုထည့်ပေးလိုက်ခြင်းအဖြစ်သူကဘာလုပ်ပေးနိုင်လဲဆိုရင်အမရှိရဲ့ damage တွေကလုံးကို repair လုပ်ပေးနိုင်တယ်။အဲ့တော့ကြောင့်မို့နောက်ပိုင်း exosome ကို doctor ဒီ immediate particle clay တွေအဖြစ်နဲ့သတ်မှတ်လိုက်တာ။ exosome ကိုအသိဉာဏ်တစ်ခုရောက်မှလုံးတင်တာလားဆိုတော့မဟုတ်ဘူးเนาะ။ doctor တို့ဘာအတွက်လုံးတင်လဲဆိုရင်အဓိကအဖြစ်တော့ခေပြားအသား6တဲ့လူတွေပေါ့။ခေကြောင့်ရှိရဲ့လူတွေအတဲငယ်ဝက်ချက်အမိုက်ရိုလေးတွေရှိတဲ့လူတွေတင်းတိတ်ရှိတဲ့လူတွေဒီလိုမျိုးတွေအကုန်လုံးရတယ်အဲ့မဲ့ဒီလိုမျိုးရမရှိဘဲနဲ့ကိုက skin ကောင်းနေရဆိုရင်လည်း exosome particle လေးကို try ကြည့်တယ် maintain အနေနဲ့ပေါ့နော်ဒါလေးကိုလုံးလိုက်ခြင်းအပြင်ကိုယ့်ရဲ့ငကိုကောင်းပြီးသား skin လေးကဘယ်လိုမျိုးထက်ကောင်းလာလဲအဲ့လိုမျိုးလေး try ကြည့်စီခြင်းတဲ့အတွက်ကြောင့်လို့ doctor ကတော့ဒီ exosome treatment လေးကိုတော့တော်တော်များများကို try ကြည့်ရှင်ပါတယ်ခုပေါ့နော် exosome လေးရဲ့ကောင်းကျိုးလေးတွေကိုနည်းနည်းလေးပို့ပြီးတော့ရှင်းပြခြင်းတယ်ပေါ့အဲ့ exosome ကပထမဆုံးအနေနဲ့ပါကောင်းလေးပေါ့အပမောင်ဆုံးအနေနဲ့ဆိုရင်သူ့မှာ antioxidant ဆိုတဲ့ဓာတ်လေးပါတယ်။ antioxidant ကပါလဲဆိုရင်ဒေါက်တာတို့ဒီမျက်နှာမှာဓာတ်တိုးမှုတွေကိုဟန့်တာပေး။အဲ့လိုဟန့်တာလိုက်ရင်ကြောက်ပါဖြစ်လဲဆိုရင်မျက်နှာမှာဖြစ်တဲ့ aging process တွေအကုန်လုံးကိုရပ်သိမ်းသလောက်ရပ်ပေးနိုင်တယ်ပေါ့။အဲ့အတွက်ကြောင့်မို့ anti-aging effect လေး exosome လေးမှာရှိတယ်။နောက်တစ်ခုကကြောက်ပါလဲဆိုရင်သူကဒေါက်တာတို့ကို whitening effect လေးနဲ့ပေးတယ်။အဲ့ဘယ်လိုမျိုးသိရလဲဆိုရင်ဒီမျက်နှာအပေါ်ရံမှာရှိတဲ့ melanin cell တွေဒီ cell တွေဒီ doctor ကိုအသားရည်တွေကိုမြင်လန်းစေရဒီအရာကိုကျိုးရဲဘက်ကိုရောက်စေတယ်ပေါ့။ဒီ melanin cell တွေကိုလည်းသူကဟန့်တာပေးရတဲ့အတွက်ကြောင့်မလို့ဒီမျက်နှာလေးကိုလည်းဝင်းဝင်းလေးနဲ့ထူထူလေးဖြစ်သွားတယ်။နောက်တစ်ခုကကြတော့ natural healing process ပေါ့anti-inflammatory လေးပါတယ်။အဲ့တော့ကြောင့်ဘာဖြစ်လဲဆိုရင်ဒေါက်တာရဲ့ဒီမျက်နှာမှာဆိုလို့ရှိရင်ဥမာဝက်ချံပြစ်ထားတဲ့အနီးဆက်လေးတွေဝက်ချံကြောက်ကြတဲ့အမှားရွက်လေးတွေဒါမှမဟုတ်လို့ရှိရင်လည်းလီလောင်ထားတဲ့အမှားရွက်လေးတွေအင်းတိတ်မီတွေနှဲ့ကြောက်လေးတွေရှိခဲ့ရင်လည်းဒါလေးတွေကိုလည်းသူကပြန်ပြီးရောကောင်းမွန်အောင်လုပ်ပေးနိုင်တယ်။နောက်တစ်ခုကဘာတွေအတွက်ကောင်းပေးလဲဆိုရင် exosome ကကျတော့ skin barrier ဒေါက်တာကလည်းကြောင်းလို့ရှိရင်ကိုကပေါ့ skin care အများကြီးကိုဆောင်းလိုက်နေတဲ့အချိန်မှာကိုယ့်ရဲ့ skin barrier လေးတွေကပျက်စီးသွားမှမရှိတဲ့ဒီပျက်စီးသွားတဲ့ skin barrier လေးကို exosome ကပြန်ပြီးတော့ build up လုပ်ပေးတယ်ပြန်ပြီးကောင်းလုပ်ပေးရပေါ့ချိုးရကြောင်းမေးကြမယ်ပေါ့နော် exosome မှာ side effect ရှိလားပေါ့exosome ကတော့ဒေါက်တာတို့သုံးနေတဲ့ exosome ကကျွန်တော်က highly purified form လေးဖြစ်တယ်အဲ့တော့ကြောင်းလို့ side effect အနေနဲ့ဆိုရင်တော့သူကတော်တော်လေးရှားတယ်မရှိလောက်ကိုရှားရပေါ့ပြတ်ဒီ exosome လေးတွေက6 billion particle ပါတဲ့အတွက်ကြောင့်လို့ဒေါက်တာတို့သုံးတဲ့ exosome လေးတွေကဆိုရင်ပို့ပြီးတော့ effective ဖြစ်တယ်ပေါ့ exosome ကဒေါက်တာတို့ clinic မှာဘယ်လိုမျိုးမျိုးစားလေးတွေသုံးလဲပေါ့ဒေါက်တာတို့ clinic ကတော့ mainly ဖြစ်နေ exosome ကိုအမျိုးအစားနှစ်မျိုးတော့အဓိကရှိတယ်ပထမတစ်ခုကဘာလေးလဲဆိုရင်ဒေါက်တာတို့ immunotic fluid ဒီမိခင်နေရဲ့ရေမွှာရေကနေထုတ်ထားတဲ့ stem cells ကနေထုတ်ထားတဲ့ exosome exosome မျိုးစားလေးပေါ့နောက်တစ်ခုကတော့ပါလဲဆိုရင် plant cells ကနေထုတ်ထားတဲ့ ASCE exosome မျိုးစားလေး ideal exosome မျိုးစားလေးကိုနှစ်ခုကိုကြိုက်တဲ့ exosome လေးကို choose လုပ်ရရဲကိုနဲ့တင့်တူတာလေးအစင်ပြားလေးကို choose လုပ်ရရဲပေါ့အကယ်၍ဒီ exosome လေးအကြောင်းကိုနားထောင်ပြီးတော့ exosome treatment လေးကိုစိတ်ဝင်စားသွားပြီဆိုရင်ဒေါက်တာတို့ clinic ကိုလာခဲ့ပြီးတော့ဒေါက်တာနဲ့တိကျ consult လုပ်မယ်တိုင်နေမယ်ပြီးလို့ရှိရင် skin test လေးစပြီးတော့ exosome treatment လေးကိုကျူးလို့ရပါတယ်
အဲ့ဒါကြောင့်မို့ဒေါက်တာလီမော့အက်သက်စင်တာကိုလာခဲ့ဖို့ဒေါက်တာဖိတ်ခေါ်ခြင်းပါ Okay,